มงคลาคาเฟ่สิ่งเดียวเดียวจูดูไล่มาเลยเนี่ยจะนอนเราทายเอาไม่ใช่มาเลยนั่นทำนั่นเสร็จตัวกูเนี่ยมีละนั่นเสร็จเนี่ยเดี๋ยวนี้ด้วยเดี๋ยวสั่งเมงคลาคาเฟ่สิ่งเดียวเดี๋ยวเราก็ดีเนี่ยนั่นไม่พับไปหรอกหัวจับไปหรอกไม่ใช่มาเลยเนี่ยทีลูกเนี่ยมีหัวจับแล้วลงแอนจะมาวันทับกูเข้ามาเลยจีนกูเข้ามาเลยพิษกูเข้ามาเลยเนี่ยအကောင်ဘက်ကိုဥတည်ပြီးတော့ကိုယ်စနဲ့ကိုယ်တသမာ900ခိုင်နှုန်းပြောင်းလဲမဲ့နေ့တနေ့ဖြစ်ပါတယ်ဗျာအစိုးရဝန်ထမ်းတွေလုပ်တဲ့ဆိုရင်ယာတုကြီးတွေရတဲ့ဂျမ်ပရိုမိုးရှင်းတွေရတဲ့ဝန်ထမ်းတွေလုပ်မဲ့ဆိုရင်နေရာကောက်ထားတာကောက်တွေကိုပြောင်းရတဲ့အခြေအနေဖြစ်ပါတယ်ဗျာပုဂ္ဂလိကစီးပွားရေးလုပ်ငန်းတွေရတဲ့လုပ်ငန်းတွေတိုးချဲ့ရတဲ့စက်တူရှယ်ယာလုပ်ငန်းတွေလည်းပူးတွဲပေါင်းစပ်ပြီးလုပ်ရတဲ့လုပ်တွေအချိုးမြတ်တွေရမယ်စတော့ရှယ်ယာဈေးကွက်တွေဈေးတက်မယ်ဈေးကောင်းရမယ်နေ့တနေ့ဖြစ်ပါတယ်ထို့ပြင်တော့ရှည်ထွက်ပစ္စည်းရောင်းဝယ်လုပ်ငန်းရှည်တန်းလုပ်ငန်းအပိငှက်ချောက်ရောင်းဝယ်လုပ်ငန်းတွေရှည်တန်းတူးဖို့လုပ်ငန်းရွှေတူးဖို့လုပ်ငန်းတွေဒါတွေလည်းအလုံးအင်တမကောင်းသောနေ့တစ်နေ့ဖြစ်ပါလေဗျာဒီလိုလုပ်ငန်းတွေစတဲ့မှာဆိုရဲတင်းတာစတဲ့မှာဗျာသွားတဲ့ရက်တွေတာလက်နေရက်ကိုညွန်ကြားပြဆိုအောင်ဆိုလို့ရှိရင်တော့အရှိမြောက်ရက်ကိုသွားခြင်းအဖြစ်လက်လာပါလေရှင်မယ်ငွေတွေဝင်มาပဲဖြစ်ပါလေဗျာမတော်တဲ့နဲ့ယက်တီတာရှောင်ရှားတဲ့နဲ့ယက်တီတာတွေကိုညွန်ကြားပြဆိုအောင်ဆိုရင်တော့အနောက်စုစုကိုသွားခြင်းကိုတော့လုံးဝလုံးဝရှောင်ကျင်တဲ့နေ့တစ်နေ့ဖြစ်ပါလေဗျဒီလိုနေမျိုးမှာလက်ကြီးကလာနေနဲ့ဝတ်ဆင်ကျင်နေဆိုရင်တော့အပြာရောင်များများပါတဲ့ဝတ်စားတွေဝတ်ဆင်ကျင်ရပြီကိုယ့်ဘက်ကနေကံတာစီးရမယ်ကံခွင်လန်းကောင်းရမယ်ကိုပြောတဲ့စကားတွေအောင်မယ်တစ်ဖက်ကကိုယ့်ဘက်ပါလာမှာပဲဖြစ်ပါလေဗျဒီလိုမျိုးမှာထီထိုးကန်ဆန်းကျင်တဲ့သူတွေအတွက်ကတော့1331အတွဲလိုက်စားတဲ့ထီထိုးခြင်းအဖြစ်ထီစုကြီးနဲ့တိုးစေနိုင်ပါပဲဖြစ်ပါလေဗျာဒီလိုမျိုးမှာဗုဒ္ဓဘာသာကိုးကွယ်တဲ့သူတွေအတွက်ဒိဋ္ဌိမိတခုကိုညွန်ကြားပြဆိုအောင်ဆိုရင်တော့လောကဝိတုလောကဝိတုဆိုပြီးတော့တနည်းဟူဒီ၄ဘက်စိတ်ကမှာပဲဖြစ်ပါလေဗျာဒီလိုနေမျိုးမှာမွေးဖွားတဲ့နေ့နိုင်သားသမီးတွေကတော့စိတ်တည်းအားလည်းကောင်းတယ်လူအားလည်းကောင်းတယ်ယာတုကြီးတွေရတတ်တယ်အထက်လူကြီးယူတည်အောင်နေတတ်တယ်အောက်လက်မဲ့သားလေးစားအောင်နေတတ်တယ်စီရေးအုပ်ချုပ်ရေးကျွမ်းကျင်တယ်သူတို့ရဲ့ဘဝမှာရောက်ရှိနေတဲ့အဆင့်တန်းကနေဘယ်တော့မှရက်မလို့အဆင့်တန်းတော့အောင်မြင်အောင်တိုးတက်အောင်ကြီးပွားအောင်ချမ်းသာအောင်လို့ကြိုးစားနေတဲ့နေ့နိုင်သားသမီးတွေဖြစ်ပါလေဗျာတခုတည်းကြားမှာစိတ်တို့လွယ်တယ်ဒေါသဖြစ်လွယ်တယ်ကြောသားဖြစ်လာရှူရှူတိုင်းတိုင်းနဲ့ဘာမှမမြင်တော့ဘူးအဲ့ဒါလေးတစ်ခုကိုတော့ထိမ့်သိမ့်တက်နိုင်ဆိုသူတို့ဘဝမှာဆက်ဆက်ရအစဉ်ပြေအောင်မြင်မှာပဲဖြစ်ပါလေဗျဒီလိုနေမျိုးမှာမိမိတို့အတွက်အရေးကြီးတဲ့လုပ်ငန်းဆောင်တာတွေရှိခဲ့မယ်ဆိုရင်တော့ဂန်းကွန်ညွန့်နှံ့ညွန့်ကိုမြတ်စွာဘုရားရှိခိုးကတ်လူပုဇော်လူတန်းပြီးတော့ကိုဖြစ်ရှင်တဲ့ဆန္ဒတွေကိုလေးနဲ့ယုံကြည်နဲ့အသေးစိတ်အတန်ထွက်ပြီးတော့တော်ဝါကြီးဆုတောင်းပါဗျဒီလိုနေမျိုးမှာအရေးကြီးတဲ့ရောက်ကုန်ပစ္စည်းတွေအများဆုံးရောက်ထွက်ကြတယ်ဆိုရင်တော့ကိုကိုညုံလေးနှစ်ညုံနဲ့ထီပြီးတို့ပြီးခောက်ပြီးဆူတော့မှာဗျဒါဆိုရင်တော့ကိုရောင်းကျင်တဲ့ပစ္စည်းကတိတိတသာလှည့်လင်းနေနေနဲ့အများဆုံးရောက်ထွက်သွားတော့မြက်ဝါးထင်ထင်တွေ့မြင်ရမှာပဲဖြစ်ပါလေဗျဤနေ့ရဲ့ဤကျန်းနေစပြီးတော့လူကြီးမင်းတို့ရဲ့လုပ်ငန်းဆောင်တာများတည်တဲ့အောင်မြင်တဲ့အောင်မြင်ခြင်းတိုးတက်တဲ့တိုးတက်ခြင်းတည်မဟုတ်ချမတွေ့ဖြစ်ပါစေတည်းသွားလန်းသာလို့လာလက်ဖြောက်ပါစေတည်းဘေးပြာဝေးကွာပါစေတည်းမိုးစံပတ်ပတ်မှာလန်းဖြာနိုင်ပါစေတည်းအောင်စီပိုင်စီနိုင်စီခိုင်စီလို့ကျွန်ုပ်ထိုင်အောင်နဲ့လူကြီးမင်းတို့ဟာဒီနေရာကနေစူတောင်းမြတ်တာများလှိုက်လိုက်လေလေပို့တာလိုက်ရကြောင်း